ဝန်ပြီးနဲ့ဒီလင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်မြို့နယ်မိသက်ဦးစီးဌာနတို့ပူးပေါင်း၍မိဘနယ်ကြိုတင်ကာကွယ်ရေးအသိပညာပေးတော်ရှုဆွေးနွေးပွဲကိုဒီဇင်ဘာလ10ရက်နေ့ကဒီလင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရုံး Community Center ခန့်မ၌ကျင်းပပြုလုပ်ခဲ့ပါသည်ရှိဦးစွာဘီလင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရရှိဒေါ်အေးမျိုးဆန်ကမိဘရန်ရဲ့ကြိုတင်ကာကွယ်ရေးအသိပညာပေးတော့ရှိုးဆွေးနွေးပွဲကျင်းပပြုလုပ်ရခြင်းရည်ရွယ်ချက်နဲ့ပတ်သက်၍ရှင်းလင်းပြောကြားခဲ့ပါတယ်။ထို့နောက်ဘီလင်းမြို့နယ်မြို့နယ်မိသက်ဦးစီးဌာနမှဦးစီးရရှိဦးထွန်းထွန်းလင်းကမိမိတို့ဌာန၏ရည်မှန်းချက်နှင့်တာဝန်များမိဘရန်ဖြစ်ပေါ်စေကြိုတင်ကာကွယ်ရေးဆောင်ရွက်ရမည့်နည်းလမ်းများနဲ့ပတ်သက်၍ယခုလိုပဲရှင်းလင်းပြောကြားခဲ့ပါတယ်။မိတဲ့ဦးစီးဌာနရဲ့ရည်မှန်းချက်ကတော့မိဘလုံခြုံရေးတဘာဝဘေးအန္တရာယ်ကာဝယ်ရေးရှားဝတ်ကဲ့သို့ရေးနှင့်ပြည်သူ့ကြိုးပမ်းဆောင်ရွက်ရေးဆိုတဲ့တုံ့ပြန်ခြင်း၄ခုရှိပါတယ်။မိတဲ့ဦးစီးဌာနရဲ့ရည်ရွယ်ချက်ကတော့ပြည်သူလူထုရဲ့အသက်အိုးအိမ်တွေရဲ့နိုင်ငံတော်ပိုင်းပုဂ္ဂလိကပိုင်းကထုတ်လုပ်တဲ့ခုံထုပ်ရည်နှီးမြောက်ကိုမိဘအန္တရာယ်အပေါင်းဝင်အခြားသောဘေးအန္တရာယ်များကြောက်လာပါကအချိန်မီရှားဝတ်ကဲ့သို့ရေးပြုလုပ်ရန်ဆိုတဲ့ရည်ရွယ်ချက်လည်းရှိပါတယ်။ကျွန်တော်မိသက်ဦးစီးဌာနနဲ့အခုလက်ရှိဒုက္ခနေရာတော့ကျွန်တော်တိမ်တဆင်းဆောင်ရွက်တာတွေစစ်ဆေးတာတွေရှိပါတယ်မိဘတတိမူရဲ့အတွက်စော်လိုက်တဲ့ကားတွေနဲ့လိုက်စံစော်ပါတယ်တိမ်တဆင်းစစ်ဆေးတယ်ဆက်ယုံလုံယုံတက္ကူကန်ဟိုတယ်မော်ဒယ်တွေဒါတွေကျွန်တော်လိုက်လံပြီးတော့အခုရာသီမှာကျွန်တော်လိုက်လံစစ်ဆေးပြီးတော့ဆောင်ရွက်တဲ့ရှိပါတယ်ဘီလီမြို့နယ်မိသက်ဦးစီးဌာနအနေဖြင့်ပြည်သူများမိသုံးဆွဲရတွင်ပေါ်ဆာမှုစည်းစေသတိပြုလက်နက်ဆောင်ရွက်ရမည့်အချက်များဈေးများဆက်သုံးစီရောင်းဆိုင်များတွင်မိဘအနေရဲ့မဖြစ်ပေါ်စေရေးစစ်ဆောင်ရွက်ခြင်းနှင့်ရက်ကွက်ကြေးရများတွင်မိဘအနေရဲ့အစဉ်သတိထားရှိရေးအသိပေးလိုက်လံနှုတ်ဆက်ပေးခဲ့ကြောင်းသိရှိရပါသည်ဤသတင်းကိုထူးနောက်ဘီလီမျက်စက်ကပေးပို့ထားတာဖြစ်ပါသည်